အင်ဒိုနီးရှားအမေရိကန်အခြားနိုင်ငံ၈နိုင်ငံမှတပ်ဖွဲ့ဝင်ထောင်ထဲချီပါဝင်ကသတင်းပတ်နှစ်ပတ်ကြာပြုလုပ်မည့်စူပါကာရိုတာရှိစစ်ရေးလေ့ကျင့်မှုကိုဩဂုတ်လ26ရက်တွင်စတင်ခဲ့ပြီးအာရှပစိဖိတ်ဒေသတွင်ပူရဲဆိုင်ရည်များကိုလေထားလုံဆောင်မည်ဖြစ်ကြောင်းသိရပါသည်။အထူးသဖြင့်တောင်တရုတ်ပင်လယ်အပါအဝင်အာရှပစိဖိတ်ဒေသတွင်ပိုင်နက်အငင်းပွားကျောများနှင့်ရေလန်းကျောင်းများကိုပိုင်ဆိုင်ကွင်းနှင့်ပတ်သက်၍နိုင်ငံများအကြတင်းမာမှုမြင့်တက်လျက်ရှိပါသည်။နှစ်စဉ်ပြုလုပ်မည်စူပါကာရိုတာရှိစစ်ရေးလေ့ကျင့်မှုကိုအင်ဒိုနီးရှားနိုင်ငံအရှေ့ဂျာဗာပြည်နယ်စီရိုအာဂျိုဒေတာမှာပြုလုပ်မည်ဖြစ်ကရင်းစေလင်းကျင်းမှုတွင်အင်ဒိုနီးရှားတပ်ဖွဲ့ဝင်4400ကျော်စေလုံမည်ဖြစ်တယ်လို့သိရပါတယ်။ထို့ပြင်အမေရိကန်တပ်ဖွဲ့ဝင်1800ခန့်နဲ့ခြားနိုင်ငံများမှတပ်ဖွဲ့ဝင်ရာနဲ့ချီပေါဝင်ဖြစ်ကြောင်းလည်းအင်ဒိုနီးရှားစစ်တပ်ကပြောကြားခဲ့ပါတယ်။2019ခုနှစ်တွင်စတင်ပြုလုပ်ခဲ့တဲ့အဆိုပါစေလင်းကျင်းမှုအားစုပေါင်းဆွမ်းဆောင်ရင်မြင့်တင်ရန်ရည်ရွယ်သောကမ္ဘာအဆင့်မီပူးရဲစေလင်းကျင်းမှုသို့မဟုတ်နိုင်ငံဆိုပါဝင်သောစေလင်းကျင်းမှုအဖြစ်ဆင်ခဲပြောင်းလဲခဲ့ကြောင်းဗိုလ်ချုပ်ဂျိုးဆပ်ဟဲရစ်ကဆိုပါတယ်။ရင်းလေ့ကျင့်ခန်းအစီအစဉ်များတွင်ကျွမ်းကျင်အတတ်ပညာဖလှယ်မှုများပညာရှင်အဆင့်တည်ထွင်ဖန်တီးမှုဆိုင်ရာအလုံးယုံဆွေးနွေးပွဲများအမိန်ပေးထိန်းချုပ်မှုလေ့ကျင့်ခန်းများနှင့်ကြည်အစစ်အသုံးပြုမှုများပါဝင်သောလက်တွေ့လေ့ကျင့်မှုများပါဝင်ကြောင်းသိရပါသည်။ထို့ပြင်စိုက်ဘာနည်းပညာလေ့ကျင့်မှုများလေကြောင်းကြည်စစ်ဆင်ရေးများပူးပေါင်းတိုက်ခိုက်မှုများကုန်းရည်နှစ်သွယ်လေ့ကျင့်မှုနှင့်သဏ္ဍာန်တူဖန်တီးထားသောမြေပြင်စစ်ရေးအစရှိသောလေ့ကျင့်ခန်းများပါဝင်မှာဖြစ်ပါသည်။အမေရိကန်စစ်တပ်၏ပစိဖိတ်ဒေသကိုယ်ကရေးမှူးချာဖလင်းကရင်းစေးလေ့ကျင့်မှုသည်ဘေကင်းတည်ငြိမ်ရေးလုံခြုံသောအင်ဒိုပစိဖိတ်ဒေသဖြစ်ထွန်းရေးကတိကဝတ်ကိုပြသရာရောက်လိမ့်မည်ဖြစ်တယ်လို့ပြီးခဲ့တဲ့သတင်းပတ်တွင်ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။စက်တင်ဘာ6ရက်နေ့ပြုလုပ်မည့်သတင်းနှစ်ပတ်ကြာစေးလေ့ကျင့်မှုများကိုအင်ဒိုနီးရှားနေရာအနှံ့ပြားတွင်ပြုလုပ်မည်ဖြစ်ကဩစတြေးလျ၊ဂျပန်၊ဗြိတိန်၊စင်ကာပူ၊တောင်ကိုရီးယား၊ကနေဒါ၊နယူးဇီလန်နှင့်ပြင်သစ်နိုင်ငံတို့မှတပ်ဖွဲ့ဝင်များလည်းပါဝင်မည်ဖြစ်ပါတယ်။ဘရာဇီး၊ဂျာမနီ၊မလေးရှား၊ဖိလစ်ပိုင်၊ထိုင်း၊နယ်သာလန်၊အရှေ့တီမွန်နှင့်ပါပူအာနယူးဂီနီနိုင်ငံတို့တွင်ရင်းစေးလေ့ကျင့်မှုတွင်လေ့လာသူအဖြစ်ပါဝင်ဖြစ်တယ်လို့သိရပါတယ်။